အာ S <S းလုံးဝင်းမင်္ဂလာပါကျွန်တော်ကတော့ Benwon Education Institute ရေမင်းပိုင်လို့ခေါ်ပါရယ်ပေါ့ကျွန်တော်ကတော့လက်ရှိ Korea Aerospace University Korea Lechang တက္ကသိုလ်မှကျွန်တော် Lechang နဲ့လမ်းပန်းဆက်သွယ်ဘာသာရပ်မှာ PhD တက်ရောက်နေပါတယ်အခုကျွန်တော်တို့ဒီ playlist မှာအတူတကွလေးလာသွားရမယ့်အကြောင်းအရာကတော့အတ္တကာအဖြစ်ဒီ website တစ်ခုပြုလုပ်နေ website တခုကိုကျွန်တော်တို့ကိုရင်းဒီ playlist ကိုနားထောင်ရင်လေဒီ playlist ကိုကြည်ရင်ねကျွန်တော်လည်းအတူတူ coding ရေးပြီးတော့ website တခုကိုဖန်တီးသွားမှာဖြစ်တယ်ဘယ်လို website မျိုးလဲဆိုလို့ရှိရင်ကျွန်တော်အခုလက်ရှိဖန်တီးသွားမှာက jaro ကျွန်တော် company profile တခုပါเนาะ company profile မှာမှကျွန်တော်ဒီ company ကိုဒီ website အသုံးပြုရတဲ့သူတွေအားဆက်သွယ်ရတဲ့အထည်ပါเนาะဆက်သွယ်လို့ရတဲ့အထည်ကိုကျွန်တော်တို့တွေအဲ့လို website မျိုးကိုကျွန်တော်ဖန်တီးသွားမှာဖြစ်တယ်ပါเนาะအဲ့တော့ကျွန်တော်လည်းအတူတူဒီ playlist တခုကိုကြည့်ပြီးဆိုလို့ရှိရင်အ ਨੇ ဆုံး website တစ်ခုဘလိုဖွဲ့စည်းထားလဲ website တွေကျွန်တော် internet မှာအခုရှာနေတဲ့ website တွေဘလိုအလုပ်လုပ်လဲအဲ့ဒါကိုကျွန်တော်ဒီနားလည်သွားမှဖြစ်တယ်ပြီးလို့ရှိရင်ကိုယ်ပိုင် website တစ်ခုเนาะဥပမာကိုယ့်ရဲ့ company website တစ်ခုပဲဖြစ်ဖြစ်အဲ့ဒါကိုလုပ်နိုင်သွားမှဖြစ်တယ်ကိုယ့်ကိုယ်မိမိကိုပါကိုဖန်တီးနိုင်သွားမှဖြစ်တယ်ပေါ့နော်အဲ့တော့ဒီ playlist မှာဆိုရင်ဗားအကြောင်းအရာပဲကြည့်မယ်ဆိုရင်ကျွန်တော်ပထမဆုံး video အနေနဲ့ <a> ပါလဲဆိုတော့ဒီ website တစ်ခုဘလိုအလုပ်လုပ်လဲပေါ့နော်ဒီရန်တရားပေါ့နော် website တစ်ခုကို ဖြစ so well you ်ပေါ်လာဖို့အတွက်ကိုဘာ ڑی လိုအပ်လဲအဲ့ဒါကိုကျွန်တော်တို့အတူတူကပြောသွားမှာဖြစ်တဲ့ပြီးလို့ရှိရင်ဒုတိယမြောက်ဗီဒီယိုမှာဆိုလို့ရှိရင် website တခုဖြစ်ပေါ်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က website ရှင်းမျက်နှာစာအပိုင်းเนาะရှင်းမျက်နှာစာဘိုင်းရယ်ပြီးလို့ရှိရင်နောက်ကွယ်မှာအလုပ်လုပ်နေတဲ့အပိုင်းเนาะရှင်းမျက်နှာစာဘိုင်းကို front end လို့ခေါ်ပြီးနောက်ကွယ်မှာအလုပ်လုပ်နေတဲ့အပိုင်းကို back end ဆိုပြီးတော့ခေါ်တယ် အဲ့တော့ဖရန့်အရှင်းမျက်နှာစာပိုင်းမှာကျွန်တော်ဘာလဲဆိုကျွန်တော်တို့တွေကိုယ်တိုင်းကွန်ပျူတာတွေကိုဝင်ပြီး www.google.com မဟုတ်လို့ရှိရင် youtube.com ဆိုရိုက်လိုက်လို့ရှိရင်ဒီပေါ်လာတဲ့စာမျက်နှာတွေရှိတယ်ပေါ့နော်အဲ့လိုစာမျက်နှာကိုဘယ်လိုဘာသာစကားမျိုးနဲ့ဖွဲ့စည်းတာလဲနော်အဲ့တော့ဘယ်လိုဘာသာစကားမျိုးနဲ့ဖွဲ့စည်းတာလဲဆိုဘာသာစကား၃မျိုးနဲ့ဖွဲ့စည်းထားတယ် HTML CSS JavaScript ဆိုတဲ့ဘာသာစကား၃မျိုးနဲ့ဖွဲ့စည်းထားတယ်နော်အဲ့တော့ကျွန်တော်တွေအဲ့၃ခုအကြောင်းကိုပြောမယ်ပြောပြီးလို့ရှိရင်ကိုယ်တိုင်းအဲ့၃ခုအကြောင်းအဲ့၃ခုကိုကျွန်တော်ကိုယ်တိုင်းလေ့ကျင့်ကြမယ် နေ no, ime, hai, ာ်အဲ့ဒါရ no? ှိမှပြနေခ no? ုနကပြ no, e ောတ e ဲ le, ori, ori, ama, o, uh, um ့တ um ိ az az ka, ုင်းနောက်ွယ်မှာလုံနေတဲ့နောက်ွယ်မှာအလုတ်လုတ်နေတဲ့ရန်တရားရှိတယ်အဲ့ဒါကြောင့်ဒီကျွန်တော်တို့မမြင်ရဘူးဘောနော်ဝက်ဘ်ဆိုက်ကိုအတုံးပြူနေတဲ့သူတွေမမြင်ရဘူးဘောနော်နောက်ွယ်မှာအလုတ်လုတ်နေတာဖြစ်တယ်နော်အဲ့ဝက်ဘ်ဆိုက်ကိုဖန်တီးရဲ့သူပဲမြင်ရမှာဖြစ်တယ်အဲ့ကုတ်ကိုလည်းကျွန်တော်အဲ့ဒါတွေကိုလည်းကျွန်တော်တွေကိုယ်တိုင်းဖန်တီးရမှာရေးရမှာဖြစ်တယ်အဲ့ဒါကြောင့်အာကွန်ပျူတာဘာသာကွန်ပျူတာ programming ဘာသာစကားအမျိုးမျိုးနဲ့ဖွဲ့စည်းရတယ် အဲ့ဒါအဲဒီမှာမှကျွန်တော်တို့တွေ Python ဆိုတဲ့ဘာသာစကားနဲ့ကျွန်တော်တို့တွေအဲ့အရာကိုပြုလုပ်သွားမှာဖြစ်တယ်เนาะ server ဘိုင်းလိုလေတစ်ခါတလေခေါ်ဝေါ်ကြရတယ်ပေါ့နော်အဲ့တော့အဲ့ဒီနှစ်ခုအပြင်ဟိုအခြေခံဘာဟုတုဒ်အနေနဲ့เนาะ website မှာကျွန်တော်တို့တွေ ဒေတာတွေတင်စီရတဲ့နေရာသတင်းအချက်အလက်တွေတင်စီရတဲ့နေရာ database လို့ခေါ်တယ်။အဲ database ကိုကျွန်တော်တို့တွေ website နဲ့ဘလိုချိတ်ဆက်မလဲဆိုတာတွေကိုလေ့လာသွားမှဖြစ်တယ်။ပြီးတော့တခြားအခြေခံဗဟုသုတ website ဖွဲ့စည်းဖို့အတွက်ကိုနော်လိုအပ်တဲ့တခြားအကြောင်းအရာများတွေကိုကျွန်တော်တွေစိတ်ဝင်စားပွဲအတူတူလေ့လာသွားမှဖြစ်တယ်။နော်အဲတော့အခုကျွန်တော်ပြောတဲ့တချို့အရာတွေကကြတော့ဘာလဲသိချင်မှသိမယ်။ဒါပေမဲ့ဒီ playlist ကိုလုပ်ရင်းနဲ့ကျွန်တော်တွေအတူတကွာလေ့လာသွားမှဖြစ်တော့အဲတော့ အလုံးဈားတဲမှာခက်ခဲနေတောင်ပါပဲအားမလျှော့ပဲ ਨੇ เนาะပြီးတဲ့အထိကျွန်တော်တွေအတူတကွာလည်လာသွားမယ်ဆိုလို့ရှင်ဒီဟာအလုံးအတွက်အချိုးရှိမယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီနေ့တော့ဒီလောက်ပဲဒီမှာရက်မယ်เนาะနောက်ဗီဒီယိုမှာဆိုရင်ခုနကျွန်တော်ဗလာမလဲဆိုရင်ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲဝက်ဘ်ဆိုက်တစ်ခုဘလိုဖွေစီတာလဲဘလိုအလုပ်လုပ်လဲအဲ့ဒီအကြောင်းအရာကိုပြောသွားမှာဖြစ်တယ်အရင်စိတ်ဝင်စားဖို့ကောင်းတဲ့အတွက်ကြောင့်မို့เนาะနောက်ဗီဒီယိုမှာကျွန်တော်တွေထပ်မံစုံစည်းကြမယ်เนาะအားလုံးပဲအဲ့ဒါဆိုရင် ဒီမှာရက်မယ်ပေါ့နော်တတား